ကျွန်မလုတ်တဲ့28နှစ်မှာကားပေါင်းများစွာရိုက်ဖူးတာဒါမျိုးကားမရိုက်ဘဲနဲ့ရွာစဲဒီလောက်အချိန်ကြာရင်လုတ်တယ်ဆိုတာမျိုးမရှိခဲ့ဘူး။နောက်ဒီမှာတော့ကျွန်မတို့ဟိုမိသားစုလိုပဲအတူတူစားတောက်ကြတဲ့အတူတူပျော်ပါကြတဲ့အတူတူဟာတာလုတ်ကြတဲ့နောက်လိုအပ်တာကိုတယောက်နဲ့တယောက်ဟိုဆွေးနွေးညှိနှိုင်းကြတယ်ဆိုတာပို့ပြီးတော့ဟိုအလုပ်လုပ်ရတာပို့ပြီးတော့ရင်းနှီးပြီးမိသားစုဆန်ပါတယ်။